ပြည်သူများအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရာလေးကတော့ကေတီဗီမှာသူရဲအုပ်တအူးတနက်အပါအဝင်ဖုန်းနဲ့ပတ်စံတွေပါပျောက်ဆုံးသွားခဲ့တယ်ဆိုတဲ့သတင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပဲခူးတိုင်းပြည်မြို့မှာသူရဲအုပ်တအူးကေတီဗီသွားရင်ပစ္စတိုတလက်နဲ့ကြီးချောက်တောင်အပြင်ဖုန်းနဲ့ပတ်စံတွေပါပျောက်ဆုံးနေတယ်လို့ဒေသခံတွေစီကနေသိရှိရပါတယ် ပြည်မျိုးအမှတ်နဲ့ရဲစခန်းကဒူရဲအုပ်အောင်မွန်ဟိန်းနဲ့အတူအပေါင်းအသင်းတို့ဟာမေလ9ရက်နေ့ညမှာပြည်မျိုးရှောင်းလန်းကစပိုက်တာ KTV ကိုသွားခဲ့ပြီးစစ်ချောင်းရဲ့မနက်ပိုင်းထိနေခဲ့ကြတယ်လို့သိရပါတယ်။စစ်ချောင်းရဲ့နေ့မနက်9နာရီလောက်မှာပျက်စီးတွေပါသွားတာကွန်ဖမ်ဖြစ်တဲ့အခုKTV ကကြာကြီးနဲ့ဝန်ထမ်းတွေကိုခေါ်ဆစ်နေတယ်လို့သိရတယ်လို့ဒေသခံတအူးရဲ့ပြောပြချက်တွေအရသိရှိရပါတယ်။သူရဲအုပ်နဲ့အတူသွားသူတွေကရဲတွေလဲပါတယ်လို့